ကျွန်တော်တို့လူတွေမှာအတွေးနှစ်မျိုးရှိပါတယ်ပထမအတွေးကတော့ကျွန်တော်တို့ positive thinking လို့ခေါ်တဲ့အကောင်းမြင်တဲ့အတွေးဖြစ်ပြီးတော့မှဒုတိယအတွေးကဘာလဲဆိုတော့ negative thinking လို့ခေါ်တဲ့အဆိုးမြင်တဲ့အတွေးဖြစ်ပါတယ်ကျွန်တော်တို့အဆိုးမြင်တဲ့အတွေးနဲ့ပြည့်နေတဲ့လူတွေဒီအောင်မြင်ဖို့အတွက်အရန်ခဲရင်ပါတယ်ဒီနေ့တော့ကျွန်တော်ရဲ့လူငယ်တွေအကောင်းမြင်တဲ့စိတ်တွေထားပြီးတော့မှအောင်မြင်တဲ့လူတွေဖြစ်လာဖို့အတွက်အကောင်းမြင်တဲ့လူတယောက်ဖြစ်လာဖို့အတွက်လှုပ်ဆောင်ရမယ့်အချက်6ချက်ကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ကိုဉာဏ်လဲအောင်မှာ future coach and trainer တယောက်ဖြစ်ပါတယ်အကောင်းမြင်တဲ့လူတယောက်ဖြစ်လာပြီဆိုလို့ရှိရင်ဘဝဟာအောင်မြင်ဖို့အတွက်အရန်လွယ်ကူပါတယ်အဲ့ဒီတော့ကျွန်တော်တို့အကောင်းမြင်တဲ့လူတယောက်ဖြစ်လာဖို့အတွက်ပထမဦးဆုံးလုပ်ရမယ့်အချက်တစ်ချက်ကဘာလဲဆိုတော့ကိုယ့်ရဲ့ body language ခန္ဓာကိုယ်ကပြောတဲ့စကားတွေကိုတေချာစောင့်ကြည့်ရမှာဖြစ်ပါတယ်စိတ်ညစ်တဲ့အခါမှာစိတ်တက်ကြတဲ့အခါမှာမပြောမရှင်ဖြစ်တဲ့အခါမှာကျွန်တော်တို့ရဲ့ body language ဟာတခြားအချိန်တွေနဲ့မတူဘဲနဲ့တိတိတာတာကြီးကိုလွဲနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအကောင်းမြင်တဲ့စိတ်ဖြစ်လာဖို့ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့အမြဲတမ်းပြုံးနေဖို့လိုတယ်အမြဲတမ်းတက်ကြွဖြစ်နေဖို့လိုတယ်အမြဲတမ်း ready ဖြစ်နေဖို့လိုတယ်အဲ့လိုဖြစ်ခြင်းအပြင်ကျွန်တော်တို့ကအကောင်းမြင်တဲ့စိတ်တွေဖြစ်ထွန်းလာစေပါတယ်နံပါတ်1တစ်ချက်ကဘာလုပ်ရမလဲဆိုတော့စကားတွေကိုတေချာစောင့်ကြည့်ဖို့လိုပါတယ်အဲ့ဒီစကားတွေကဘာစကားတွေလဲဆိုတော့ကိုပြောတဲ့စကားတွေဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီဟလာကိုမကောင်းနေပြောနေမယ်ကိုအမြဲတမ်းဝေဖန်နေမယ်အပြစ်တင်နေမယ်ကိုယ်စိတ်ကိုဒုက္ခပေးနေမယ်ဥပမာဆိုကြပါစို့ငါမလုံနိုင်ဘူးငါအယမ်းညံ့တာပဲငါအယမ်းတုံးတာပဲငါကအတုံးမချတဲ့လူတယောက်ပဲလို့ကိုအမြဲတမ်းပြောနေမယ်ဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုတော့ limiting belief လို့ခေါ်တဲ့ကိုကန့်သက်ထားတဲ့ကိုနှိမ့်ချထားတဲ့ယုံကြည်မှုတွေဖြစ်လာတတ်ပါတယ်ကိုကန့်သက်ထားတဲ့ယုံကြည်မှုတွေရှိလာပြီဆိုလို့ရှိရင်တော့တေချာပေါ့ negative thinking လို့ခေါ်တဲ့မကောင်းတဲ့အတွေးတွေဆိုးတဲ့အတွေးတွေရောက်လာပါလိမ့်မယ်နံပါတ်3တစ်ချက်ကတော့ဘာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာလောကကြီးမှာတဲ့ကျွန်တော်တို့ပျော်စရာတွေလည်းရှိသလိုဝမ်းနည်းစရာတွေလည်းရှိတယ်ဝမ်းနည်းစရာကိုယူမလားပျော်စရာကိုယူမလားဆိုတာကတော့ကိုယ့်ရဲ့ရွေးချယ်မှုဖြစ်ပါတယ်လောကကြီးမှာ positive လို့ခေါ်တဲ့အကောင်းမြင်တဲ့အရာတွေရှိပါတယ်အဲ့ဒီအကောင်းမြင်တဲ့အရာတွေကိုပဲလိုက်ရှာပါမနက်မိုးလင်းလာပြီဟေ့ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီနေ့အတွက်ကောင်းတဲ့အရာတွေဘာရှိလဲဒီနေ့အတွက်ပျော်စရာကောင်းတဲ့အရာတွေဘာတွေရှိမလဲဆိုတာကိုရှာပါစဉ်းစားပါအဲ့တော့မကောင်းတာတွေပျော်စရာမကောင်းတာတွေစိတ်ညစ်စရာကောင်းတာတွေကိုမရှာပါနဲ့အဲ့လိုရှာခြင်းအပြင်တေချာပေါက်ကိုဘာဖြစ်လာမလဲဆိုတော့ negative thinking လို့ခေါ်တဲ့မကောင်းတဲ့အတွေးတွေရလာပါလိမ့်မယ်မကောင်းတဲ့အတွေးတွေဖြစ်ပေါ်လာပါလိမ့်မယ်နံပါတ်4တစ်ချက်ကတော့ကိုယ့်ရဲ့ environment လို့ခေါ်တဲ့ကိုယ့်ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းကိုတေချာစောင့်ကြည့်ပါကိုယ့်ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာအဆိုးမြင်နေတဲ့လူတွေမကောင်းတာတွေပဲပြောနေတဲ့လူတွေအဆိုးတွေကိုပဲတွေးနေတဲ့လူတွေနဲ့နေမယ်ဆိုလို့ရှိရင်တော့တေချာပေါ့ကိုယ်တိုင်လဲ negative thinking လို့ခေါ်တဲ့အဆိုးမြင်တဲ့အတွေးတွေနဲ့အမြဲတမ်းရှိနေပါလိမ့်မယ်ကျွန်တော်တို့ social media တွေသုံးတဲ့အခါမှာလဲကိုယ့်ရဲ့တငယ်ချင်းတွေကိုယ့်ရဲ့အပေါင်းအသင်းတွေဒီအဆိုးမြင်တာတွေမကောင်းမြင်တဲ့အကြောင်းအရာတွေတော့ဒေါသဖြစ်စရာ post တွေပဲသူတို့ရဲ့ social media တွေတင်နေမယ်ဆိုလို့ရှိရင်ကိုကနေတိုင်းအချိန်တိုင်းမကောင်းတာတွေမြင်နေရတာဖြစ်တဲ့အတွက်ကိုယ်တိုင်ကလည်း negative thinking လို့ခေါ်တဲ့မကောင်းတဲ့အဆိုးမြင်တဲ့အတွေးတွေရောက်လာနိုင်ပါတယ်အဲဒီတော့ကိုယ့်ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာလည်းအဆိုးမြင်တဲ့လူတွေမကောင်းမြင်တဲ့လူတွေနဲ့ပြည့်နှက်မနေဖို့လိုပါတယ်နံပါတ်5တစ်ချက်ကတော့ကိုယ့်ရဲ့စိတ်ခံစားချက်တွေကိုဖွင့်ထုတ်လို့ရနိုင်တဲ့နေရာတစ်နေရာရှိရပါမယ်ဥပမာအားကစားလုပ်တာမျိုးတွေအမှုပညာနဲ့ပတ်သက်တဲ့လုပ်ဆောင်ချက်တွေလုပ်ဖို့လိုပါတယ်ကျွန်တော်တို့တွေလူတွေဖြစ်ပါတယ်လူတွေဖြစ်တဲ့အတွက်စိတ်ခံစားချက်တွေရှိတယ်အဲ့ဒီစိတ်ခံစားချက်တွေကိုဒီတိုင်း keep လုပ်ထားမယ်ဒီတိုင်းစိတ်ထဲမှာပဲသိမ်းထားမယ်ဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုတော့ negative thinking လို့ခေါ်တဲ့မကောင်းတဲ့အတွေးတွေဆိုးတဲ့အတွေးတွေရှိနိုင်ပါတယ်အဲ့ဒီတော့ကိုယ်မှာစိတ်ခံစားချက်တွေဖြစ်လာပြီးမကောင်းတဲ့ခံစားချက်တွေဖြစ်လာပြီးဆိုလို့ရှိရင်ဘာလုပ်မလဲဆိုတော့ဥမာဘောလုံးကန်လိုက်တာမျိုးတငယ်ချင်းတွေနဲ့စုပြီးတော့ဘောလုံးကန်လိုက်တာမျိုးတငယ်ချင်းတွေနဲ့စုပြီးတော့မှ activity တစ်ခုလုပ်လိုက်တာမျိုးဒါမှမဟုတ်သချင်းဆိုလိုက်တာမျိုးဂီတာတီးလိုက်တာမျိုးလုပ်ခြင်းအပြင်ကိုယ့်ရဲ့ emotion လို့ခေါ်တဲ့စိတ်ခံစားချက်တွေက release ဖြစ်သွားနိုင်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့တေချာပေါ့ negative thinking လို့ခေါ်တဲ့အဆိုးမြင်တဲ့အတွေးတွေမရှိနိုင်တော့ပါဘူးနောက်ဆုံးတစ်ချက်နဲ့အရေးကြီးဆုံးတစ်ချက်ကဘာလဲဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်ကိုဂရုစိုက်ဖို့လိုပါတယ်ကိုယ့်ရဲ့ခန္ဓာကိုယ်ကိုဂရုစိုက်တယ်ဆိုတာဘာလို့တာလဲဆိုတော့အချိန်မှန်အိတ်တာဂျင်းဆော့တာခန္ဓာကိုယ်တို့အကျိုးပြုမဲ့အစားအသောက်တွေကိုစားတာဒီဒါကိုယ့်ရဲ့ခန္ဓာကိုယ်ကိုဂရုစိုက်တာဖြစ်ပါတယ်ဒီဗီဒီယိုကြည့်နေတဲ့လူငယ်စဉ်းစားကြည့်ပါကိုကအိပ်ရေးပြတ်နေတယ်တိတ်လက်ကျမ်းမာရေးမကောင်းဘူးဆိုလို့ရှိရင်ကိုယ့်ရဲ့အတွေးတွေ
ကိုပြောနေတဲ့စကားတွေဒီမကောင်းတော့ပါဘူး negative thinking ဖြစ်ပါလိမ့်မယ် negative thoughts လို့ခေါ်တဲ့အဆိုးမြင်တဲ့အတွေးတွေနဲ့ရှိနေပါလိမ့်မယ်အဲ့တော့ကိုကကျမ်းမာရေးလည်းကောင်းတယ်အိမ်ရေးလည်းဝရတယ်ထပ်ပြီးတော့မှကိုကျမ်းမာအောင်နေမယ်ဆိုလို့ရှိရင်တော့တေချာပေါက် negative thinking လို့ခေါ်တဲ့အဆိုးမြင်တဲ့အတွေးတွေရှိနေမှာမဟုတ်ပါဘူးတခုရှိတာကကျွန်တော်တို့ကချက်ချင်းကြီး positive thinking တွေဖြစ်လာတော့မလွယ်ပါဘူးကျွန်တော်တို့ဖြည်းဖြည်းချင်းပြောင်းလဲမယ်ဆိုလို့ရှိရင်တော့တေချာပေါက်ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာ positive thinking လို့ခေါ်တဲ့အကောင်းမြင်တဲ့အတွေးတွေပေါ်လာပါလိမ့်မယ်အကောင်းမြင်တဲ့အတွေးတွေပေါ်လာရင်အကောင်းမြင်တဲ့စကားတွေပြောလာမယ်အကောင်းမြင်တဲ့စကားတွေပြောပြီးဆိုလို့ရှိရင်အကောင်းမြင်တဲ့အလုပ်တွေနဲ့လုပ်မယ်ဆိုလို့ရှိရင်တေချာပေါက်ကိုဟာအောင်မြင်တဲ့လူတစ်ယောက်ဖြစ်လာမှာပါဒီဗီဒီယိုတွေကနေပြီးတော့အကျိုးတစ်စုံတစ်ရာရတယ်ဆိုလို့ရှိရင်တော့ထုံးစံတိုင်း comment မှာ yes လို့ရေးပေးပါဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကိုညံလဲအောင်ပါ